နိုင်ငံခြားရုပ်ရှင်ဗီဒီယိုတော်များများမှာဇာကားပြီးဆုံးသွားရင်ဒီဇာကားစကားလုံးအောင်မြင်စွာပြီးမြောက်တင်ဆက်နိုင်ရေးအတွက်ပါဝင်ကြတဲ့အလွှာအသီးသီးအဖွဲ့အစည်းအသီးသီးကိုဂုဏ်ပြုအသိမှတ်ပြုစာရန်တို့ဖော်ပြပေးတတ်ပါတယ်။အဲ့ဒါလိုမျိုးဖော်ပြတာကို end screen critics လို့ခေါ်ကြပါတယ်။အဲ့ဒီမှာမင်းသားမင်းသမီးတရုပ်ဆောင်အားလုံးဒါရိုက်တာထုတ်လုပ်သူဝတ္ထုဇာညွှန်းကင်မရာအဖွဲ့ရုပ်သံအဖွဲ့တခြင်း D1 အထူးပြုလုပ်ချက်အဝတ်အစားမိတ်ကပ်နဲ့ကျေးဇူးတင်ထိုက်တဲ့အဖွဲ့အစည်းများစသဖြင့်အထက်အောက်စာရန်ပြေးပြီးတော့ဖော်ပြပေးတတ်ကြပါတယ်။အဲ့လိုမျိုး TV ဇာတ်လမ်းတွဲတွေမြန်မာကားတွေမှာလည်းယခုဆိုရင်ဖော်ပြလာကြတာတွေ့ရမှာဖြစ်ပါတယ်။ဒါမျိုးကိုဘယ်လိုဖန်တီးမလဲဆိုတာကိုဒီကနေ့ဗီဒီယိုမှာကြည့်သွားကြအောင်ပါ။အဲ့တော့ဗီဒီယိုမစခင်ကန့်ကော်နိပညာ channel ကို subscribe နှိပ်ပြီးတော့အားပေးသွားကြအောင်နော်။ဥပမာတစ်ခုအနေနဲ့ end screen ဒီ credit ရဖို့အတွက်ကိုကျွန်တော် ChatGPT ကိုဝင်လိုက်အောင်ပါအဲ့တော့ ChatGPT ဝင်ပြီးတော့ဥပမာနမူနာ Titanic ဇာကားမှာပါဝင်တဲ့เนาะဒီဇာတ်ကောင်တွေစရင်းတွေရဖို့ကိုယခုလိုကျွန်တော် search bar ထဲမှာစာရန်လေးရိုက်ထည့်လိုက်ရင်ယခုလိုဒီ Titanic ဇာကားမှာပါဝင်တဲ့ဇာတ်ကောင်တွေနာမည်ကိုယခုလိုဖော်ပြပေးလာတာတွေ့ရမှာဖြစ်ပါတယ်မိမိတို့ကဒီမှာဇက်ကောင်တယ်မဟုတ်ဘူးဒီမှာထုတ်လုပ်သူတို့ဒါရိုက်တာတို့နောက်တော့ခါလာဒီအထူးပြုလုပ်ချက်တို့စသဖြင့်ပေါ့လေဒါတွေအသီးသီးပါသိလို့တဲ့အတွက်မိမိတို့သိလို့တဲ့အကြောင်းအရာများကို ChatGPT ထဲမှာရိုက်ပြီးတော့ဆက်ပြီးတော့ရှာလိုက်ရင်ယခုလို ChatGPT ထဲမှာဒီ Titanic ဇာကားရဲ့အဲ့ဒါထုတ်လုပ်သူတို့နောက်ကျွန်တော်ဒါရိုက်တာတို့နော်ဟိုစသဖြင့်ပေါ့ဗျာဒီဖွဲ့စည်းဒီဇာကားမှာပါဝင်ကြတဲ့အဖွဲ့အစည်းတည်တည်တချင်းပိုင်းအစပေါ်လေနော်သူတို့ရဲ့နာမည်စင်းတွေကိုယခုလိုထုတ်ပြလာတာတွေ့ရမှာဖြစ်ပါတယ်ဒီလို instant credit အတွက်ဖော်ပြပေးမဲ့စာသားတွေရပြီဆိုရင်မိမိတို့ကဒါကိုနှိပ်ပြီးတော့ရင်ဟလာဒီပုံလေးကိုနှိပ်လိုက်ရင်အခုလို copy လုပ်ဖို့နေရာပေါ်လာပါလိမ့်မယ်တော့ copy နှိပ်မယ်နှိပ်ပြီးမိမိတို့ဖုန်းထဲက note ထဲမှာဖွင့်ပြီးတော့ရင်သွားပြီးတော့ paste လုပ်ပြီးတော့ save လုပ်ပြီးတော့တင်ထားရပါလိမ့်မယ်ဒါဆိုရင်မိမိတို့ခုနမှာ CapCut နဲ့ပြန် edit လုပ်တဲ့အခါမှာလိုအပ်တဲ့နေရာမှာမိမိတို့ဒါကိုပြန် copy လုပ်ပြီးတော့ထည့်သွင်းအသုံးပြုနိုင်မှာဖြစ်ပါတယ်အဲ့တော့ဒါကိုမိမိတို့ရဲ့ဖုန်းထဲမှာ save လုပ်ပြီးသွားပြီဆိုလို့ရှင်ဖြင့်ဒီ note ထဲမှာ copy လုပ်ထားတဲ့စာသားကိုပြန်ဖွင့်ကြည့်တဲ့အခါမှာမလိုအပ်တဲ့စာသားတချို့ပါတာတွေ့ပါတယ်အဲ့ဒါကိုကာဆာထောက်ပြီးတော့ backspace နှိပ်ပြီးတော့ပြန်ပြီးတော့ဖြတ်လိုက်ပါမယ်เนาะဒီလိုပဲထိတ်စီးမှာလည်းပဲကျွန်တော်တို့မလိုအပ်တဲ့စာသားတချို့ပါနေတာကိုတွေ့ပါလိမ့်မယ်အဲ့တော့ဒီမလိုအပ်တဲ့စာတန်းတွေအားလုံးကိုမိမိတို့က delete လုပ်ပြီးတော့အကုန်လုံးဖျက်လိုက်မယ်အဲ့တော့စာတန်းတို့မှာသုံးမဲ့စာကိုပဲဒီမှာခြံထားလိုက်အောင်ပါပြီးလို့ရှိရင်ဖြင့်ဖိုင်ကိုရှာရလွယ်အောင် Titanic ဆိုပြီးတော့ရေးပြီးတော့မှတ်ထားပြီးတော့ဒီ note ထဲကနေပြန်ပြီးတော့ထွက်လိုက်ပါမယ်ကဲ editing လုပ်ဖို့အတွက်ကိုဖုန်းထဲမှာရှိတဲ့ CapCut ထဲကိုဝင်လိုက်အောင်ပါအဲ့တော့ပွင့်လာပြီဆိုရင်အပေါင်းလက္ခဏာရှိတဲ့ new project တွေကိုထောက်ဝင်လိုက်မယ်ပြီးရင် library တွေကိုနှိပ်ဝင်အောင်ပြီး background ကိုနှိပ်မယ်ပြီးရင်ပေါ်လာတဲ့အနက်ရောင် background screen ကိုရွေးမယ်ပြီးရင် add လုပ်ပါ add လုပ်ပြီးတော့ edit လုပ်တဲ့စာမျက်နှာကိုဒီအနက်ရောင်လေးကိုပို့ထားပေးလိုက်ပါမယ်အဲ့တော့ဒီမှာကျွန်တော်တို့ aspect ratio ကို16အချိုးကိုရွေးပေးလိုက်ပါမယ်16အချိုးကိုရွေးပြီးအမှန်ကျစ်နေရာလေးကိုနှိပ်ပေးလိုက်ပါမယ်အဲ့တော့ပြီးလို့ရှင်တော့ဒီscreen တစ်ခုကိုဘောင်ကျဲသွားအောင်လက်ညှိုးဓာတ်မလေးနဲ့ချက်ပြီးလိုက်မယ်ပြီးရင်ကျွန်တော်တို့အစွန်းနေရာကိုရောက်ပြီဆိုရင်ချိန်ထားပြီးတော့ရင်အောက်က freeze ဆိုတဲ့ option တွေကိုရှာပြီးတော့နှိပ်ဝင်လိုက်မယ်ဒါဆိုရင် screenshot ရိုက်တယ်လို့အကွက်တစ်ကွက်ရလာမယ်ဒီအကွက်ကိုမိမိတို့ကလိုတဲ့လောက်ဆွဲဆန့်ပေးနိုင်တယ်ဟိုဟာကကျွန်တော်တို့6စက္ကန့်ရှိတဲ့ကျွန်တော်ဗီဒီယို clip လေးပါနောက်က clip ကတော့ screenshot ဖြစ်တဲ့အတွက်ကြိုက်တဲ့လောက်ဆွဲဆန့်နိုင်ပါတယ်ဗီဒီယိုရဲ့ထိပ်စာကိုသွားပြီးတော့အောက်ကဘားတန်းတဲ့ option နဲ့ text ကိုနှိပ်လိုက်ပါမယ်ပြီးလို့ရှင်ထပ်ပြီးပေါ်လာတဲ့ add text နေရာကိုနှိပ်လိုက်ပါမယ်ဒါဆိုရင်မိမိတို့စာတန်းရိုက်ဖို့အခုလို enter text ဆိုတာပေါ်လာပါလိမ့်မယ်အဲ့တော့မိမိတို့ရိုက်မဲ့စာတန်းကိုဒီ enter text ဆိုတဲ့နေရာမှာစောနာကမိမိတို့ note ထဲမှာမှတ်ထားတဲ့ Titanic page ကစာသားတွေကို copy paste တင်မှာလာလုပ်လိုက်ရင်စာတန်းကထိုက်ရိုက်ရှာမလို့ဘူးအစင်သက်ဒီထဲမှာပေါ်မှာဖြစ်ပါတယ်အဲ့ဒီအတွက်ကိုမိမိတို့ကငကိုက notes ထဲကိုပြန်ဝင်လိုက်ပါမယ် notes ထဲကနေစာတွေကိုဖိထောက်ပြီးဆွဲလိုက်ပြီးတော့ copy
ယူလိုက်ပါမယ်အမှန်ချင်းနေရာနှိပ်ပြီးတော့အဲ့ဒီနှုတ်ထဲကနေထွက်လိုက်ပါမယ်ပြီးရင် CapCut ထဲကိုထပ်ပြီးဝင်လိုက်ပါမယ်ပြီးရင် add text ကိုနှိပ်ဝင်လိုက်အောင်ပါနှိပ်ဝင်လိုက်ရင်အခုလို text box ကျလာပါလိမ့်မယ်အဲ့တော့ text box ညာလေးကိုလက်ညှိုးလေးထောက်လိုက်ရင်ကာဆာပေါ်မယ်အဲ့ဒီပေါ်တဲ့ကာဆာနဲ့မှာ paste နှိပ်လိုက်ရင်ဖြင့်စောနာက Titanic စာသားတွေအလိုလျောက်တမှာပေါ်လာပါလိမ့်မယ်သူ့ကိုလက်ညှိုးလက်မလေးနဲ့အသားလေးချုံပြီးတော့ဘောင်ထဲဝင်အောင်ကြည့်ကောင်းတဲ့အနေထားလေးရောက်အောင်အနေတော်အလောတော် site ကိုမိမိတို့ကဟာလာဒီမှာထားလိုက်ပါမယ်ပြီးလို့ရှင်တခါ style လို့နှိပ်ပြီးတော့မိမိတို့စလုံးဖောက်ပုံစံပြောင်းညံသလားကာလာပြောင်းညံလားကြိုက်တာညှိလို့ရပါတယ်ဒီမှာကတော့မိမိတို့စလုံးအစိတ်အကျဲလေးပြင်ကျင်တဲ့အတွက် line ကိုမိမိတို့က18လောက်အထိထားပြီးတော့စာကြောင်းအကျဲလေးရအောင်လုပ်လိုက်ပါမယ်ဒါဆိုရင်စာကြောင်းတွေကျဲသွားပါပြီပြီးရင် paragraph ကိုလည်းပဲဘယ်စုကျင်လားညာပဲစုကျင်လားမိမိတို့လိုသလိုဒီမှာချိန်ညှိပေးလို့ရပါသေးတယ်ဒါဆိုရင်တော့ဘယ်စုမလားညာစုမလားအလဲစုမလားပြီးရင်ညာစုကြိုက်တယ်လို့ညှိလို့ရပါသေးတယ်နောက်တစ်ခါစာရန်လွှာလည်းအရန်တူနေပါတယ်3စက္ကန့်ပဲရှိပါတယ်သူ့ကိုလည်းပဲမိမိတို့ခန့်မှန်းကြကျွန်တော်ကတော့12စက္ကန့်လောက်ထားကြပါလားဒါကြောင့်မို့လို့သူ့ကိုဆွတ်ဆန့်ပေးလိုက်ပါမယ်ထို့အတူပဲအပေါ်ကအနက်ရောင် background ကိုလည်းပဲမိမိတို့ကဒီမှာထပ်မှန်ပြီးတော့ဆွတ်ဆန့်ပေးဖို့လိုပါတယ်အဲ့တော့အပေါ်အနက်ရောင် background ရဲ့စာတန်းရဲ့ကို12စက္ကန့်စာလောက်ကိုချိန်ညှိပြီးတော့ထားပေးရပါမယ်ပြီးရင်တော့စာတန်းရဲ့ထိပ်စနေရာကိုပြန်ပြီးတော့တွန်းပို့လိုက်မယ်ထိပ်စနေရာကို select လုပ်လိုက်မယ်စာတန်းကိုအောက်ပျောက်သွားတဲ့အထိအောက်ကိုဖိပြီးဆွဲထားပေးလိုက်ပါမယ်ပြီးလို့ရှိရင်အဲ့ထိပ်စနေရာမှာ key frame အမှတ်ကိုနှိပ်ပြီးမှတ်လိုက်ပါမယ်ပြီးရင်စာတန်းကိုတစ်ခါအဆုံးနေရာကိုပြန်ရွှေ့သွားပါမယ်။စာရန်ဆုံးသွားတဲ့နေရာမှာလည်း key frame အပေါင်းအမှတ်ကိုတစ်ခါထပ်နှိပ်ပြီးတော့အဆုံးအမှတ်ကိုမှတ်လိုက်ပါမယ်။ဒီမှာအရေးကြီးတာကတော့နောက်ဆုံးအမှတ်နှိပ်ပြီးမှတ်ပြီးတာနဲ့တပြိုင်နက်စာရန်ကိုအထက်ဘက်ပျောက်သွားအောင်တဖြည်းဖြည်းချင်းတွန်းပြီးတော့အပေါ်ကိုပို့ပေးရပါမယ်အဲ့တော့ဒီစာရန်ကုံတဲ့အထိကိုမိမိကဖြည်းဖြည်းချင်းအပေါ်ကိုပို့ပေးရပါမယ်ပြီးသွားပြီဆိုရင်အဲ့ဒီအပိုင်းလေးကို play ပြီးတော့ဖွင့်ကြည့်အောင်ပါယခုလိုအထက်အောက်စာရန်ပြေးပြီးသွားနေတာကိုမြင်တွေ့ရမှာဖြစ်ပါတယ်နောက်က CapCut ရေးစားစာတန်းပေါ်တာလေးကိုတော့ select လုပ်မယ်ပြီးရင်အောက်ကနေ delete နှိပ်လိုက်ပြီဆိုရင်ဒီဟာလေးကပျောက်သွားပါလိမ့်မယ်ဒါဟုတ်ကဲ့ပါယခုဆိုလို့ရှိရင်မိမိတို့ရုပ်ရှင်မှာပါတဲ့ဇာတ်ကောင်များနဲ့ဒီမှာရုပ်ရှင်ဖြစ်မြောက်ရေးပါဝင်သရုပ်ဆောင်တွေများအားလုံးပေါ့နော်ပါဝင်သူဖွဲ့စည်းအားလုံးစာတန်းအထက်အောက်ပြေးပြီးတော့ဖော်ပြပေးနေတဲ့အပိုင်းလေးကိုယခုလိုကောင်းမွန်စွာမြင်တွေ့ရမှာဖြစ်ပါတယ်ဒါပြီးသွားပြီဆိုရင်ပဲမိမိတို့က export ထုတ်ရုံပဲရှိပါတော့တယ်အဲဒီတော့ကမိမိတို့က export ကိုနှိပ်လိုက်မယ်ပြီးသွားပြီဆိုလို့ရှိရင် done ကိုနှိပ်လိုက်ရင်ဖြင့်မိမိတို့ဒီ end scan credit video လေးကရရှိလို့သွားပါပြီဆိုနာလိုပဲ background black screen ကိုရအောင်ယူထားလိုက်ပါမယ်ပြီးရင်ကျွန်တော် add text ကိုနှိပ်လိုက်ပါမယ် add text နှိပ်ပြီးရင်ဒီမှာပေါ်လာတဲ့ text box နေရာကိုကျွန်တော်တို့က paste နှိပ်ပြီးတော့ဆိုနာက title နဲ့စာသားကူးယူထားတဲ့စာမျက်နှာကိုဒီမှာ paste ချလိုက်ရင်ဒီ black screen မှာအခုလိုအဖြူရောင်စာတန်းလေးတွေလာပြီးတော့ပေါ်ပေးနေပါလိမ့်မယ်အဲ့တော့ပြီးတော့မှမိမိတို့ကဒီမှာ style တွေကနေပြီးတော့ font ပုံစံပဲရွေးမလားဒါမှမဟုတ် line အစိတ်ကျဲပေါ့နော်ဒီမှာတော့ spacing ကိုယူထားပြီးတော့ line အစိတ်ကျဲကိုချိန်ပေးလိုက်ပါမယ်ချိန်ပြီးရင်မိမိတို့ကစာတန်းကို12စက္ကန့်စာဆွဲဆန့်ပေးလိုက်ထားပါမယ်သူထဲမှာပါတဲ့ feature ကိုအသုံးချဖို့အတွက်ကို animation တွေကိုနှိပ်ဝင်လိုက်ပါမယ်ပြီးလို့ရှိရင်မိမိတို့ကဒီမှာ loop ကိုရွေးပါမယ်အဲ့တော့ loop ကိုရွေးပြီးရင်ဒီမှာပေါ်လာတဲ့ကျွန်တော်ဒီ animation effect တွေကြည့်အောင်ပါအဲ့တော့ဒီမှာရှာကြည့်ရင်အောက်ဘက်ကိုဆင်းသွားရင်ဖြင့်မိမိတို့ဒီမှာ scroll up ဆိုပြီးတော့တွေ့ပါလိမ့်မယ်သူ့ကိုနှိပ်ဝင်လိုက်အောင်နှိပ်ဝင်လိုက်ရင်ယခုလိုစာရန်ကအောက်ကနေအထက်ကိုပြေးနေပါလိမ့်မယ်ပြီးတော့မှဒီမှာ fast နဲ့ slow ဆိုတာရှိပါတယ်မိမိတို့က slow ဆိုပြီးတော့အစွန်ဆုံးတစ်ဖက် slow ကိုနှိပ်ပေးလိုက်ပါမယ်ဒါတော့မှဒီ slow ကနည်းနည်းမြန်နေပါသေးတယ်အဲ့တော့သူ့မှာပါတဲ့ scroll up ဒီ animation feature လေးကိုသုံးပြီးတော့မိမိတို့လှုပ်ထားတာအနေထားဘယ်လိုရှိလဲ play ကြည့်ရင်အခုလိုမြင်တွေ့ရမှာဖြစ်ပါတယ်အလုံးမဲ့မြန်ပါသေးတယ်ဒါပေမဲ့ကိစ္စမရှိပါဘူးဒါကို export နှိပ်ပြီးတော့ကျွန်တော်တို့ဖုန်းထဲမှာဒီဗီဒီယိုကို save ထားဖို့အတွက်ကျွန်တော်ဓာတ်နှိပ်ပြီးတော့တင်ထားလိုက်ပါမယ်ပြီးလို့ရှင် new project ကိုထပ်ပြီးတော့ဝင်လိုက်ပါမယ်
ဝင်လိုက်ပြီးတော့စောနာမိမိတို့ export ထုတ်ထားတဲ့ video file လေးကိုပဲတစ်ခါထပ်ပြီးတော့မိမိတို့ select လုပ်ပြီးရွေးပြီးတော့ add လုပ်ပြီးတော့ edit လုပ်တဲ့စာမျက်နှာကိုပြန်ပို့လိုက်ပါမယ်အဲ့တော့ဒီမှာ edit လုပ်တဲ့စာမျက်နှာကိုဒီ video file လေးရောက်လာပါပြီရောက်လာပြီဆိုတာနဲ့ select ကိုနှိပ်ပြီးတော့ speed ကိုနှိပ်မယ်ပြီးရင်ထပ်ပေါ်လာတဲ့ normal ကိုနှိပ်ပြီးတော့ speed ကို 3.5x ပေါ့နော်အဲ့ဒီအဆင့်ထိကို short ချပေးလိုက်မယ်ပြီးရင်အမှန်ကျင့်နေရနှိပ်ပြီးတော့ထွက်လိုက်ပါမယ်ဒါဆိုရင်တော့ CapCut မှာပါလာတဲ့ဟာလာဒီသူ့ရဲ့ feature ဖြစ်တဲ့ scroll up ကိုအသုံးပြုပြီးတော့ရင်မိမိတို့ကဒီ end screen credit ကိုမိမိတို့ကအထက်အောက်ပေါ်အောင်လုပ်ပေးတဲ့နည်းလေးပဲဖြစ်ပါတယ်အဲ့တော့ CapCut ရေးစာဖျောက်ခြင်းသူ select လုပ်ပြီး delete နှိပ်လိုက်ရင်ပျောက်သွားမှာဖြစ်ပါတယ်အဲ့တော့ဒါဆိုရင်ဒီစာရန်ဒီ end screen စာရန်ထိုးတဲ့အပိုင်းနှစ်လေးကကဏ္ဍလေးကပြီးဆုံးသွားပါပြီဒါကို export ထုတ်ပြီးတော့ဖုန်းထဲမှာတင်ထားလိုက်ရင်ဖြင့်ဒီဟာရရှိလို့သွားပါပြီအဲ့ဒါလို့ဆိုရင်ဖြင့် file ကို export လုပ်ပြီးတော့တင်လိုက်ရအောင်ဗျာဟုတ်ကဲ့ပါဗီဒီယိုအပိုင်းနှစ်ပိုင်းလုံးကိုနှစ်သက်လိမ့်မယ်လို့မျှော်လင့်ပါတယ်နှစ်သက်ရင်ဖြင့် like share comment လေးလုပ်ပြီးအားပေးခဲ့ကြပါဦးခန်းကော knowledge sharing channel ကိုကြည့်ရှုအားပေးနေကြကုန်သောအသစ်သောမိတ်ဆွေများအနေနဲ့ channel ကိုလည်း subscribe လုပ်ပြီးတော့ bell ခေါင်းလောင်းတီးပြီးအားပေးခဲ့ကြပါဦးနောက်ထပ်လာမယ့်ဗီဒီယိုများမှာလည်းထပ်မံဆုံစည်းကြပါစို့အစအဆုံးကြည့်ရှုပြီးတဲ့အတွက်ကျေးဇူးလည်းအထူးတင်ပါတယ်အားလုံးကို bye bye